Teo Japan Taiwe, Janado Luzu Ma Teo Satamia, Lalipi, Soto Jang, Wanda Yami, Majan Dimi, Miawa Mawe, Juzado Japan, Nemu, Kuran Gawe, Teo Sitago, Abian Lampikaja, the Alejado Yogan Galebi. Miawan Najano Tonga de Shi, Jano Lumiama, Chiu Dea to Soy Pija Dojan, Bessi Yago Jadim, Biodaji. Jano de Teo Satamia, Mianzi, and Quite Night, Lenue would hit at the Labanae go toji. ยะตองยะนามะเป็ดแค่ตันยะติโมชุเลเลอาจิเลเลเพิ่นได้ดอติโตยะเรนจนตอโตยอากูตะคูมะเหมียวอีตะทองคั่นแน่ชิ้นเพ็ดอยู่อปอตะแต้มะชิ้นอยู่เป็ดชิ้นมะหุตะเพียงกาลาปะลงจีแซมยะติจนตอโตก็ไม่ถิ่นไหนเบจ่อตวายะมีหูเสยชะไหนเบติโตแน่เมจีแซมยะอะสัมมะเป็ดเตเรซะเป็ดคั่นหมู่จองตะแช่ตะแช่จ่อเรไหนต่งกันแน่ต่งกันแน่ผิดตัวบะ ငါနိုင်ွယ်မှာ၆နိုင်၈နိုင်ရှင်းနိုင်၉နိုင်ထိုးလက်တော့ပြက်ခတ်တံများသည်တိုးရွေးပင်ပုံများလာသည်ဖြင့်ထူးသည်ဖြင့်ကျွန်တော်တို့၏ခေါင်းရင်းစီမှာပြတ်တော့စက်တနတ်များသည်နားမခန့်နိုင်အောင်စူးစူးပေါက်လျက်ရှိသည်ထိန်ထိန်ထိန်ဒိုင်ဒိုင်ဒိုင်တူတူတူစသည်ဖြင့်တနတ်တံမျိုးမျိုးရှိသည့်အနက်တူတူတူမြည်တော့အစံသည်ထူးသည်ဖြင့်စူးစူးရရရှိ၍နားသေးသို့အက်ကလေးဖြင့်ဖွေလိုက်သို့အခမ်းအရခက်လာသည
ကိုနိုင်ခွဲလက်တော့မြောက်ရမဝုံးကနေမိတန်ကြရရဲ့ကျွန်တော်တို့ကောင်းရင်ရှိမြို့ရမတိုင်းကနေမိတန်ကြရရဲ့ဝုံးကနေမိတန်တိုင်းတိုင်းကနေမိတန်ကြရတဲ့ဖြင့်ကျန်ပန်ဖမမော်တာနဲ့ပြည့်ရမြို့ရနိုင်ပောက်ကွဲချင်းဖြစ်သည်ဟုသိရပါသည်ဝုံးကနေမိတန်ကြီးဖြစ်ပေါ်လာတိုင်းမိတိနေရနိုင်ပောက်ကွဲချင်းမီနီဟူ၍အတန်အောင်ရဆောင်ရပါတနေ့ရနိုင်တိုင်းကနေပောက်ကွဲတန်ကြတော့ခါတီချက်ဖို့
တခါကဝတ္ထုပစ္စည်းတစ်ခုသည်ဇွီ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 ဟူသောအကြံကြီးနှင့်လွင့်လာ၍ကျွန်ုပ်တို့နှင့်ငါးကိုက်ဆဲကိုက်ကွာကြားသည့်ကွာခြားသည်လုံးမပြောတတ်ပင်မြေကြီးပေါ်သို့ဖုတ်ခနဲကြလာသည်။ဤလက်နက်ကဘွဲဖြူလက်နက်မဟုတ်ခြင်းကိုသိသည်နှင့်ကျွန်ုပ်တို့သည်အမြောင်းထဲတွင်ကိုကိုကိုတတ်နိုင်သမျှသင်းငယ်အောင်ကွေးကြုံလျက်အသက်မရှူဘဲစောင့်နေကြစဉ်ဒိုင်းကနေအတန်ကြီးပေါ်ထက်လာသည့်၍တယောက်ကိုတယောက်ဖတ်ထားလိုက်မိကြသည်။သူတော်တော်ပါသည်ဤမိတို့ပေါ်မှမထီခိုင်းမိခဲအစနာများသည်မြောင်းပေါ်မှရှန်သွားကြလေသည်ကျွန်ုပ်ဖို့မှဆိုးရွားဆုံးကဝုံးကနေမိတော့အတန်နဲ့ဒိုင်းကနေမိတော့အတန်တို့ဤကြားနှင့်50 50စက္ကန့်မျှတော့ချိန်ကာလပဲဖြစ်သည်ဝုံးကနေမိတော့အတန်ကြားရတဲ့ကတည်းကရှောင်းကြည်စံသည်ကျွန်ုပ်စီတို့လာကြသည်ဟုသိရရေပဝန်းကျင်တဝိုက်မိသည်နေရာ၌ပောက်ကြာလိုက်ပြီကိုမတိရတဲ့ဖြင့်အသက်အောင်ကစောင့်နေကြရမှာတနေရာ၌ဒိုင်းကနေပောက်ကွဲတန်ကြရကမှရှူကနေအသက်အောင်လိုက်ကြသည်တမနဲ့တွင်တစ်ချက်ပြည့်၍ထုံညာဖို့ဘနဲ့ချက်ပြည့်ပြီးဘနဲ့ကျင်းအသက်အောင်ခဲ့ကြရသည်ကိုမပြောနိုင်ပြီတဘာဝတစ်ခုမှာကအစိုးရဆုံးချင်းရံပင်ဖြစ်သည်မော်တာတန်ကြားကစား၌ဝုံးတန်နှင့်ဒိုင်းတန်ကြားအတွင်လွန်စွာလန့်ထိပ်သည်တို့တော့ချက်ပေါင်းများစွာကြားရသောအခါတွင်ကျွန်ုပ်တို့ကထိမှန်နိုင်သောအခွင့်အရေးနှဲပါသွားသည်မဟုတ်တော့လဲပထမကားလောက်တတ်ရှုမှအောင်မကြောက်တော့ချင်းတို့တော့ဝေဒနာဟောင်းတစ်ခုရော၍ဝေဒနာသက်များပေါ်လာကြပြန်သည်ကျွန်ုပ်မှာတနေ့ပတ်လုံးဘာတစ်ခုမှမမျိုးခဲ့ရသည့်နှင့်ဦးတကြောက်ကြောက်ဖြစ်နေရာထို့ထက်ဆိုးရွားဆုံးမှရေငတ်ခြင်းပေသည်လူသည်ကြောက်လျင်ရေငတ်သက်သောသဘာဝရှိရသည့်ထဲတွင်တနေ့လုံးနေပူကြကြကြီး၌အုတ်ထုံးမပါပဲအလုံးလုံးခဲ့ရ၍ညနေခင်း3နာရီထက်နောက်တွင်ရေတစ်ပေါက်မှမတောက်ရခြင်းကရေငတ်လိုက်ပုံမှာဗစက်စီးကပ်၍ဖွင့်ရုံပင်ခဲ့ဖွင့်ရန်ပင်ခဲရင်လာသည်အပဲကြောင့်ဖွင့်ရပါသည်ဟုမူရထဲတက်ရထဲ၌ရေတက်ရှိရမြန်များကိုတဆုပ်ပြီးတဆုပ်နှောက်၍စားသောကြောင့်ဖြစ်သည်တခြားသောဒုက္ခဝေဒနာတစ်ခုရှိသေးသည်မြခင်ကြီးဖြစ်၍ခြင်ကောင်များပြောင်းမှုသောဌာနကြီးဖြစ်လျာမော်တာကိုကျွန်ုပ်တို့ကြောက်လို့မကြောက်သည့်ရာထောင်မြသောခြင်ကောင်များသည်ကျွန်ုပ်တို့အောက်ပိုင်းတွင်ရဲတင်းစွာပြန်ဝဲလျက်ခြေတလုံး3စုံမှကြက်ရရွေ၍သွေးဆုံနိုင်တော့သည်ပထမ၌ခြင်ကောက်ခြင်းလောက်ကိုမမှုတော့လဲရိုးလာ၍ကြောက်တအကြောက်တတလို့ရှိတော့တော့အခါတွင်ပူနေအောင်ကြိုက်ထားသည့်အောက်ပိုင်းတစ်ဝိုက်ကိုပြင်းပြင်းပအောင်ချက်ကောက်ကြလေသည်
อีตัวตัวอุปัชฌีย์อีตัวเป็นการจะน้องตัวขัดตาไปปาร์ตี้เย่หูนี้ตัวไล่ดินเนี่ยพาเพื่อนเลยหูไม่ได้ยังจะน้องวันน่าไล่ด่าขมิ้นหูเปลี่ยนดิมีดีนี้เนี่ยมีมาเอาไหนตัวจะเปลี่ยนเชียงไปตัวเสือมีส่วนเชียงไปตัวดิมาเมื่อกี้ด่าหูเปลี่ยนยิ้มไม่ปาร์ตี้ดิสาวๆไปหน่อยแต่พันเนี่ยแต่พันยันน่าจะไม่ใช่ไปแต่เราจะไปขัดตาตัวเลยนี่น่าล่ะตัวขัดตาชีตชีด้วยแต่พันเราหน้าไป แกจีจ่าดีแล้วก็น้ามาเดียวดูทวีเจ้าเลยไปแล้วจะเป็นโลกอะไรน่าจีฮันดูอีตัวอะไรยันน้าวิจัยเดียวประกาศสัตย์ยัดดินในจะเป็นประกาศต้องเปลี่ยนดอลลี่ดิยังแกจะน้าชีพจะชิดใจใจอยู่แล้วก็นี่น่าล่ะดอกชิดดอกจะต้องมาเจ้าเชื่อมโยมโยมเดี๋ยวเข้าวันน่ะมโยมโยมแค่สามวินาอัตเตสัมปอลาดอกดิชิดดิจ้าวเสียงก็ประกาศชิดสวาเป็นมันลายมโยนในดอกดิจ้าวจ้าวแล้วส่วนนายก็จีดอกค่ะสันนายดิชิดเจ้าก็ตียาอยู่เอ็บโยดอกไปดอกดิตัวอยู่
လိမ့်မယ်။ပြစ်ခတ်သားများလည်းအလျင်မကြရတော့ချေ။တငယ်နှစ်ယောက်ကိုနှိုး၍အခြေအနေကိုအကဲခတ်ကြည့်အား၊ဂျိုင်ကြီးနှကန်းပေါ်၌လူတစ်ယောက်၏ထုပ်ကလေးထန်းလျက်ရှောက်သွားသည်ကိုမြင်လိုက်သည်။တယောက်သွားဝင်လျင်၃ယောက်သွားဝင်ရမည်ဆိုကမြောင်းထဲမှထွက်ပြီးလူကြီးကိုခေါ်လိုက်အားလူကြီးလက်ရက်နေ၏။အနည်းတို့ချင်းကပ်ရေစုံစမ်းနေသည်ဂျပန်နေဝင်လာကုန်ပြီဗျ။ခမရတို့မသိဘူးလားဟုပြောသည်နှင့်အတော်စိတ်အေးသွားကြသည်။မနေမဝဲ၌ဂျပန်စစ်သားတယောက်သည်တနတ်ထန်လျက်ဇင်းကြံလျှောက်ရာမှကျွန်ုပ်တို့ကိုမြင်တော့ယူမဆိုင်သည်နှင့်အားတက်၍ဇီးရဲချောင်းရွာသို့လျှောက်လာ၏။ဇီးရဲချောင်းရွာ၌ကိုသိန်းဖေးဤနေအိမ်မှမော်တာထိမှန်သည့်အပေါက်ပြဲများဖြင့်ပြည့်နေ။အိမ်၌ကလူတယောက်မှမရှိချင်။ကျွန်ုပ်တို့သည်ရေတွဲမှရေဝါအောင်တောက်၍တရက်သီးများခူးစားရင်နတ်လိုက်ရွာတို့ရောက်လာကြရာလမ်းတွင်ဝတ်အိုကြောင့်တဘူးတွေ့သည်နှင့်ကြောက်ခဲနှင့်ထုတ်ပြီးရသမျှကိုစားကြ၏ကျွန်ုပ်တို့ဝန်လာသည်ကိုမြင်ကြသောအိန္ဒိုအိန္ဒားများဝန်တာလိုက်ကြပုံမှာပြောစရာမရှိခြင်းသို့တော်၎င်းတို့ဝန်တာခြင်းထက်ကျွန်ုပ်တို့၏ဝန်တာခြင်းကပိုလိမ့်မည်ထင်၏ဇေယျချောင်းရွာသူရွာသားများသည်အများအားဖြင့်နတ်လှန့်ရွာသို့ရွှေ့ပြောင်းလာကြသည်ဖြစ်၍ကျွန်ုပ်တို့ပြန်ရောက်သောအချိန်တွင်တရုတ်ဆက်သားများဖမ်းသွားသောယောက်ျားများနှင့်လင်ငါယောက်များသာပြန်ရောက်သေးကြောင်းသိရသည်ထိုနေ့တည်းလောနှစ်ယောက်တည်းတွင်၃ယောက်တည်းပြန်ရောက်လာကြသည်ဖြင့်ညနေခင်းအချိန်၌လူစုံလူမတက်ရှိလျက်ပြီကျွန်တော်နေအိမ်မှဖမ်းသွားရောယောက်ျား၅ယောက်နဲ့ကျွန်တော်၃ယောက်သည်နေ့နက်ခင်းတွင်ပြန်ရောက်၍ညနေခင်းတွင်ဌာနအုပ်မောင်မောင်ကြီးပြန်ရောက်လာ၏တို့ဖြစ်၍ထိုညတွင်ကျွန်တော်အိမ်မှဘီတုကဥပချက်နှင့်ရွာထဲမှစောတန်ရည်နှင့်စောဖိတ်စောတို့မှတပါအားလုံးပြန်ရောက်လာလျက်ပြီတို့လူ၃ယောက်မှမူပကဒူးကလေးကကျွန်တော်တို့လူစုနဲ့အတူမထားပဲတတိတခြားခွဲထားသည်ဖြစ်သောကြောင့်၎င်းတို့၏တားမရများကစိုးရိမ်ပူပန်လျက်ရှိလေပြီ။နောက်တနေ့တွင်ဆော့ဖိတ်ဆော့၏အကိုနှင့်ဆွေမျိုးညာတိများသည့်ဂျပန်များဝင်နေပြီဖြစ်သောကတာမျိုးတို့အရေးဆုံးဝင်ကြပြီးလူ၃ယောက်အကြောင်းကိုစုံစမ်းရာနေ့လက်ခဲအချိန်တွင်ကျွန်ုပ်ထံလာသွား၍အလောင်းများတွေ့ခဲ့ကြောင်းပြောသည့်နှင့်ကျွန်ုပ်တို့အိမ်သားများနိုင်သွားကြ၏။ရခိုင်ကတတော်ဘတ်ဌာနအကောင့်ဝန်တော် Revenue Assistant နေသောအဝင်းကြီးထဲ၌တစ်ပင်ကြီးရောက်တွင်အဝတ်များဖုံးထားသောအလောင်း၃လောင်းကိုတွေ့၏အဝတ်များကိုလှက်ကျင်းလိုက်သောအခါကျွန်တော်၏လူ၃ယောက်ပင်ဖြစ်နေသည်ယင်းထုမနာဖြစ်ရသောချက်တစ်ခုမှာအလောင်းများ၌မျက်စိဟောက်တောက်ရှိနေကြသဖြင့်အနည်းမှကပ်ပြီးမျက်လုံးကို၆လုံးပြုနှင့်ပြတ်သက်သွားခြင်းဖြစ်သည်ဟုသိနိုင်သည်ဥပချက်မှာမန်ထရန်နဲ့လန်ဒန်မြို့များမှဘီတုကအသက်အောင်လက်မှတ်များရရှိ၍ရန်ကုန်သို့ပြန်ရောက်သည်မှာများစွာမကြာသေးဟုသိရ၏။ဆော့ပိတ်စောမှာကတာမြို့ရာဇဝတ်ဝန်ရုံးနှင့်စည်ရေးကြီးဖြစ်၍ဆော့တန်နီယံမှဌာနအုပ်ဖြစ်သည်။ကျွန်တော်တို့သည်ထိုလူ၃ယောက်၏ဇာပနာကိစ္စကိုစောလျင်စွာဆောင်ရွက်၍၎င်းနေရာ၌ပဲမြှောက်နှံခဲ့ရပါသည်။ရင်ငတ်ခြင်းဤတဲ့ကျွန်တော်တို့ဒီနက်6နာရီခန့်တွင်နတ်လှရာတို့ပြန်ရောက်ကြသည့်အခါတွင်ကျွန်တော်တို့ဤအပြင်းထန်ဆုံးအာသာဆန္ဒတစ်ခုသည်မှာရေဝဝကြီးချိုးရမည်ဖြစ်သည်ယမန်နေကအလွန်ပူပြင်းသောကဆုံလာကြီးတွင်နေပူကျဲကျဲသည့်၌စွတ်ကျဲလက်ပြက်ကလေးနှင့်အလုံးချမ်းလောက်ရ၍ထမဲလက်နှစ်နှစ်မစားရရေလက်မတော့ရစိတ်ဒုက္ခရရခြင်းကြောင့်တကူလုံးပူလောင်6တွေးလျက်ရှိရာတွင်ရေမီများသောသည့်ဖြစ်စေဝါနိုင်သည်မရှိသည့်နှင့်ရေထဲ၌ကျွဲများကဲ့သို့ဆန့်၍နေလိုက်ခြင်းသည်ဤတွင်ကျွန်ုပ်ကရေအိုင်မရှိသလိုဟုမေး၍ရေအိုင်ကမရှိရေတွင်တင့်တယ်ရှိကြောင်းပြောကြသည်နှင့်မဆိုနှင့်ကျွန်ုပ်သည်ရေတွင်သို့သွားကြ၏ရေတွင်မှနေပြောင်းမထိုးနိုင်သည့်မြိုင်ကြီးထဲ၌ရှိ၍အောက်တွင်ကြောက်များခံထား၍အလွန်ကြည်လင်အေးမြပီကမြင်ရသည့်နှင့်စိတ်အတိုင်းအလွန်ကြ၍မ
มาส่งเงินไปต่อเยี่ยก็ป้องที่อาจทำมันได้ช่วยได้มาส่งแล้วยังต่อขาก็หากูเงินอยู่ช่วยได้แต่ในขั้นช่วยได้ด้วยมาเงินเปียบีและสลับบาร์ดีเยี่ยช่วยได้นะทำไมนั่นงาทัดดีตัวซาลาอมีหูจวงทัดดีนั่นสามารถเทนเราไม่ใช่ไหนไปเอพูดเราตามมาบาร์ดีนั่นไงอ่ะ เราต้องในตอนนั้นนายจะโน้ตดีนั่นหลายอย่างเลยอีเช่นในกุศลใจวิเอ็นเชตุ้งจะแข็งสุดอีอย่างเลยมากูมีเงินบนไหนดีสิเลยอย่าอย่ามาไปเดียแค่ช่วยเส้นละดอกค่ะยินยาดอกเบี้ยเงินกูด้วยอย่าอยู่เลยกว่ามีเงินและมีอีทุกอย่างต้องเชื่อในคุณมากระทำมีต้องมีลงดีนั่นหลายอย่างตัวจีตบตัวเปล่าช่วยหลายใจดีในไอ้นายไอ้นายหน่วยต้องเล่นไอ้ดาวปังสุนิทันใจ จะน่าตัวเด็กคนดีเองไหนเลยพอได้เอาแทนนวดเต็งก็มีบุษยาเย่คุยคนคุยกระดานมาจ้ะพูดเลยเนี่ยแต่สูบอยู่ไอ้ใจจะน่าตัวเองน่าอารมณ์มาอาตาใจตุ้มยาพี่บาลเลยตอนนั้นชีดอเลยจะเป็นเจ้าดีด้วยจังตัวมันเลยวันดีเนี่ยเป็นเฮมีเป็นเฮนในนาซาใจทอบะกาบัวใบเนี่ยมีอะไรตัวเต็มมีอาบมาใช้ยังตุ้มยาแทนมาทอบะจะบอกต้องจะเนี่ยเวลาเปลี่ยนเฮนี่เฮียมีอาโก้ทอบะเนี่ยเชื่อเป็นโจซายาใบ ตัวเราจะน่าอีรู้สึกกันเห็นว่าได้อีเห็นหนุ่มยาพิจารณาเห็นมาบ้างไหมเรื่องนั้นเราสาใจอย่างเป็นหลักฐานมาชาวสามีหูแต่แกเก็บยังเหลือสิเลยเป็นอาจจะได้ในเจนสีบ้างอีตัวดอกอันนี้มาบ้างไหมเราว่ามาสานในเด็กเล็กตั้งแต่มีอาตัวทายอีแต่ในตอนนี้องค์นี้แค่ประมาณนั้นสิโตจะเต็มเจ้าตาลงยิ้มยาโก้ไม่มาเดียวลายยาวยาเส้นตาหูตีเดียเพียงจะน่าตัวก็อารมณ์เต็มชงเวลาอี แล้วก็ในกูจะน้องพามีเดียดีดอกพุ่งยนต์ในมาสู้ดีเส้นหน้าตรงจีกูป้าป้าลีอยู่เงี้ยเงี้ยตีเนี่ยจอบีก็มองเช่นยี่ตะควายเฉลี่ยนั่นแสดงแค่มีสีดอกจะน้องตัวเองน้ำยาดีภาษาตะเพียงเพียงเนี่ยสองแค่สีใจทำไมเห็นเจ้าตีนั่นทำไมเนี่ยมูยอลีว่าเปลี่ยนแทนเจ้าลีอ่ะจะน้องตัวลูซูดีนายตัวแค่สามมาตัวเลยมูเลมาเสียลีแล้วไม่อยากไปสีดีเนี่ยแต่ในมาหูหูสูงกามูเรลีเดนนายเวทเป็นสาวผู้พิจารณาเจ้าตี เองเลี้ยงมานะคะเองยังเลี้ยงเพื่อเลี้ยงจะน้องตัวลูซูดีมูปัดต่อจากทางเว้นไม่อาเป้กูเป็นการกูกันกะก็มองว่าเชงกูสามีเส้นหน้าเจ้าพามีอากูเป็นการเรียนปงเลี้ยงสาไลว่าไรจัดดีมาบรรลุตาพามีอาเป้แต่พามีอาเป้สิบายลูได้เดี๋ยวตั้งงั้นลาดีเพื่อต่อจากเดียวเนี่ยเดียวเห็นไรผู้ตัดกาวมีอยู่ไหนมูได้ทวายเว้นมีผู้เรียนเว้นมีกูเห็นกูก็แค่อะไรดี อีทำไมตอนนั้นมาลงแก่ตอนในการมีท่าบอลในมีบ้านทบารถในสายอดีตองทำไมแก่ตัวเสียไม่ชี้ลาดอเลยเสียเชงเงาเชนโนจอกยาตาเต็มยูชีวิตจะน้อยเสียแทนน่ะไม่เทียนเลียชีบารอดินจะน้อยตาตาตาเรียนทุกทุกจะจำไม่มีตอนทำไมเส้นนั้นเราหน้าด้วยแต่หน้าเปล่าเว้นเพลิดเพลิน